အမျိုးသမီးတရက်တကောင်ရဲ့လက်ကနေလွတ်မြောက်ဖို့အတွက်ငယ်ရွယ်တဲ့ရဟန်းကြေးဝါခေါင်းလောင်းထဲမှာဝှက်ထားခဲ့တယ်။ဒါမဲ့တကောင်ရဲ့အချိန်မှာငကားဖြစ်ပြောင်းလဲသွားတဲ့အမျိုးသမီးတရက်ရောက်လာခဲ့တယ်။သူမကသူ့ကိုချက်ချင်းမှတ်မိခဲ့တယ်။အချစ်ကြောင့်မုန်းတီမှုအဖြစ်ပြောင်းလဲသွားတဲ့တရက်ကခေါင်းလောင်းကိုတင်းတင်းကြပ်ရစ်ပတ်ပြီးတမာရီမီကိုထုတ်လွတ်လိုက်ကလုံးဝဖုံးအောင်သွားတယ်။ဒီလိုလှုပ်ပြီးတဲ့နောက်မှာဝိညာဉ်သွေးမြိုက်တွေကြာပြီးနောက်နောက်ရစားနဲ့ထွက်သွားခဲ့တယ်။နှစ်နာရီခွဲကြာမှသူ့ရဲ့အပေါင်းပါရဟန်းတွေရောက်လာပြီးခေါင်းလောင်းကိုဖွင့်တဲ့အခါငယ်ရွယ်တဲ့ရဟန်းကိုတွေ့ရှိခဲ့တယ်။အန်ကျန်းလို့အမည်ရတဲ့ရဟန်းအယိုးစုတစ်ခုလုံးမီးလောင်သေဆုံးနေပြီဖြစ်တယ်။မကြသေးခင်ကသူနဲ့သူ့ရဲ့ဆရာတောင်းကိုဆင်းပြီးဆွန့်ကန်ကြွခဲ့ကြတယ်။တခြားမှာအိမ်တအိမ်ကိုဖျက်သွားပြီးညနဲ့နေပြီဆိုတာကိုမြင်တဲ့အခါညအိတ်ဖို့တောင်းဆိုဖို့ဆုံးဖြတ်ခဲ့ကြတယ်။ဒါမှမမျှော်လင့်မဲ့လှပတဲ့အန်ကျန်းအိမ်ရှင်မအာယုံကိုချက်ချင်းဖန်ဆာခဲ့တယ်။အမျိုးသမီးကဆရာနဲ့တပည့်ကိုအနားယူဖို့အိမ်ထဲကိုနှွေးထွေးစွာဖိတ်ခေါ်ခဲ့တယ်။ညနဲ့တဲ့အထိအရာအလုံးတိတ်ဆိတ်သွားတဲ့အခါသူမအန်ကျန်းအိယာဘေကိုတိတ်တိတ်လေးတိုးသွားပြီးငါ့ဘဝမှာဒီလောက်လှတဲ့သူတယောက်မှမမြင်ဘူးလို့တွေးနေခဲ့တယ်။ချောမောလာပါရဟန်သူမကိုငုံပြီးနန်းတော့မလို့လုံနေတော့အန်ကျန်းရုတ်တရက်နိုးလာတယ်ဒါမဲ့အမျိုးသမီးကလုံးဝစိတ်လှုပ်ရှားမသွားပဲအန်ကျန်းကိုသူမနဲ့တူအခန်းတကားမှာအတူနေခိုင်းပြီးရဟန်ကိုပူဇော်ကြတယ်လို့ပြောလိုက်တယ်အန်ကျန်းစိတ်ရှုပ်ထွေးသွားတယ်ခဏလောက်စဉ်းစားပြီးတဲ့နောက်မှာသူကအစီအစဉ်တစ်ခုကိုအမျိုးသမီးကိုရုပ်ထုတစ်ခုပေးပြီးသူမရဲ့ဆန္ဒကိုဖြည့်ဆည်းဖို့3ရက်တွင်ပြန်လာမယ်လို့ပြောတယ်။မျိုးသမီးကသူ့ကိုယုံကြည်ပြီးရုပ်ထုကိုစုပ်ကင်ထားရင်စိုးရင်တကြီးစောင့်နေခဲ့တယ်။ဒါမဲ့3ရက်ကြာပြီးနောက်ထပ်3ရက်ကြာအထိဘာမှဖြစ်မလာသေးဘူး။အန်ကျန်းပြန်လာတာကိုမြင်တော့အမျိုးသမီးကသူ့ကိုရှာဖို့ထွက်သွားပြီးလမ်းသွားလမ်းလာတွေကိုချုံမလှပရဟန်းတစ်ပါးကိုတွေ့လာလို့မေးမြန်းတယ်။လမ်းသွားလမ်းလာတွေကခေါင်းငိမ်ပြီးဆရာနဲ့တပည့်ကအနောက်ဘက်ကိုဥတီနေပြန်လာဖို့ရွယ်ချက်မရှိဘူးလို့ပြောကြတယ်။အမျိုးသမီးကရုတ်တရက်အန်ကျန်းလှည့်စားမှုကိုခံလိုက်ရမှန်သဘောပေါက်သွားတယ်။ဒါနဲ့လမ်းတစ်လျှောက်မှာဖနက်ကျွတ်ပြီးခြေထောက်တွေသွေးထွက်တဲ့အထိပြေးရင်အလင်းစလိုမင်းမြန်းခဲ့မယ်မရက်ဘူး။နောက်ဆုံးတော့ရုပ်ရှင်ရုံငယ်လေးတစ်ခုအနီးမှာအန်ကျန်းနဲ့တွေ့လိုက်ရတယ်။အန်ကျန်းသည်သူမကိုမြင်သောအခါလမ်းပြန်သွားသည်ထိုချိန်တွင်မျိုးသမီးပုံရိပ်သည်နတ်ဆိုအဖြစ်ထင်ရှားနေပြီဖြစ်သည်အမျိုးသမီးကအန်ကျန်းသူမ၏ဘေးသို့ပြန်လာတောင်းပန်တော်လဲမြင်မျှပင်တောင်းပန်ပါစေအန်ကျန်းသည်နောက်သို့လှည့်မကြည့်ပဲထွက်ခွာသွားခဲ့သည်ဒေါသတကြီးဖြစ်အမျိုးသမီးသည်ရုပ်ထုကိုရိုက်ခွဲခဲ့သည်အန်ကျန်းသည်သူမ၏ဆရာကိုထားခဲ့ပြီးမြစ်ကန်သို့တယောက်ထဲသွားခဲ့ပြီးထိုနေရာတွင်အမွေနှစ်ပစ္စည်းကိုဘိုင်ဒူမရယူကအမွေနှစ်ဆရာထံအကူအညီတောင်းခဲ့သည်သူကအမွေနှစ်ဆရာအားအမျိုးသမီးတူကတင့်နားလာရင်တောင်းဆိုပါကသဘောတူမီမဟုတ်ပါဘူးပြောခဲ့သည်မကြမီတွင်မျိုးသမီးတွေအမှန်ကယ်လိုက်မိခဲ့သည်အမွေနှစ်ဆရာကဖုန်ကြီးပြောတာကိုမှတ်မိပါဟုပြောခဲ့သည်သူသည်အမျိုးသမီးအောင်ဟစ်တန်ကိုလေးလူရှုခဲ့သည်သူမသည်မြစ်ထဲသို့ခုန်ဆင်းပြီးတစ်ဖက်ကန်းသို့အယူမူရေကူးခဲ့သည်မမျှော်လင့်မဲ့အချစ်ကြောင့်မုန်းတရားဖြစ်သို့ပြောင်းလဲသွားသူမသည်လှိုင်းထန်သောရေထဲငကားတစ်ကောင်အဖြစ်သို့ပြောင်းလဲသွားသည်ချိန်ထဲမှာပင်အန်ချမ်းသည်ဖုန်ကြောင်းသို့အလင်းစလိုပြေးသွားပြီးဖုန်ကြီးအကူညီကိုရှာဖွေခဲ့သည်ဂျဲကိုညီကိုများသည့်ဤကိစ္စကိုဆွေးနွေးပြီးနောက်အန်ချန်းကိုခေါင်းလောင်းကြီးအောက်တွင်ဝှက်ထားဆုံးဖြတ်ခဲ့ကြပြီ။၎င်းသူမကိုအန်နီယမှကက်တင်နိုင်လိုက်မည်ဟုယုံကြည်ခဲ့ကြသည်။ထိုမျိုးသမီးကိုသူတို့မသိခဲ့ကြပေ။နဂါးသည့်အလွန်နဲ့ရှိုင်းသောဆွလမှုကြောင့်ဖျားเจ้าတို့အလင်းအမြန်ရောက်ရှိလာခဲ့သည်။၎င်းသည်နေရာတိုင်းကိုရှာဖွေမကြမီတွင်ခေါင်းလောင်းကြီးအောက်တွင်ပေါအောင်နေသောအန်ချန်းကိုတွေ့ရှိခဲ့သည်။ထို့နောက်၎င်းသည်ခေါင်းလောင်းပပတ်လည်တွင်ရစ်ပတ်ကမကျေနပ်မှုမိတောင်များထုတ်လွတ်ကညနေခင်းအထိမလိုလားပဲထွက်ခွာသွားသည့်အထိနေခဲ့သည်။စားတရက်များရောက်ရှိလာချိန်တွင်အန်ချန်းသည်အယိုးစုတစုဖြစ်သွားပြီဖြစ်သည်သို့သောအမျိုးသမီးဝိညာဉ်သည်ဖះเจ้าမှထွက်ခွာပြီးနောက်သူမိခင်ရှိခဲ့ဘူးသောအမျိုးသမီး၏အသွင်ပြင်သို့ပြန်ရောက်ရှိသွားခဲ့သည်ထို့နောက်သူမ၏ဝိညာဉ်သည်ရွယ်ချမ်းမဲလှည့်လည်သွားလာနေသောအမျိုးသမီးထံသို့ရောက်ရှိလာခဲ့သည်ကာတွန်းသည်ရေနှစ်သစ်ဆုံးခြင်းဖြင့်အဆုံးသတ်သည်အစ္စလမ်သည်ကျွန်ုပ်တို့အားအချစ်ကြောင့်မျက်စိကမ်းသွားနေကျွန်ုပ်တို့မလုံနိုင်သောကိစ္စများကိုဘရောမှမလုပ်ရန်သင်ကြားပေးသည်မဟုတ်ပါကအကျိုးဆက်များသည်ပြင်းထန်လိမ့်မည်